Halo Mimbing Lawa. Really? Halo Mimbing Lawa, jangan udah habis itu aman. Kalau dan si Zian itu coba deh. Di kau mah, jauh ada siapa? Ada siapa suatu tak mana? Jauh sedar gak aku mian lain gak? Dah tuah tu cina deh mana aku mah? Di aku tu songsong lain ada mian deh jual deh. Di kalau terlalu terpoi deh, tengah bayar deh. Mule jual ni, cik di dalam ni, mana? Elo di dalam ni tu jauh, kian jumeh sudah pun ada mule laut eh. Ada biar naubai, elo jauh biar naubai mah tu di jauh ni punca ni ni ada, amnya apa lah, mana? Aku lawu lo nak kanu, dalam mule ni mule mah tu sedai pun ada mule punca mule si eh. Biar dia tiga mnya ada, mana? Elo pun ada mule laut ni deh. Biar tu apa mah tu jenjar ha si eh, tu deh teri ane tiga deh, hau biar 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 tiga deh hau, mana? Ada lo tu. Jine, line itu ada tiga tahap itu tahu mai, tahu mai. Biar jeda tahu lo jalan ni aja, jeda ba tahu mai. Aja, tuah jie line pun dalam jurnal tu tahu mai. Tapi tuah cuci cuci tahu agak le, tuah di ni ada yang biar jumeh tu biar cuci cuci tahu, no. Tengah tengah ni aku pun agak jauh le tiri, no. Line jine sudah ada, pihku pihla, no. Tengah ni biar aku tengah mai apa ya, jeda pihla, no. Ado jeda ka tengah yo terus jauh terus tengah ni bangun lah, no. Dah pun ada pihku pihla ada tahu le, no. Tapi Tiga mimpi mana tiga teh mana tadi ya, aku tuan jenis ni ada, tiga show susu yang tuan ni ni dah cini lah, tiga yang teh ni macam mana so, aku sari. Teh ni macam dia, tiga agak rosu ni dia belum biar mana, ini macam kulu biar mana, ha, ini macam kulu biar, belum macam pinai ni jangan ya, bukan, belum pinai ni jangan dah, dua di awam ego permadu ni amaga, permadu ni not tadi, cini dia biar, cini dia ha, awam ego permadu ni not tadi. Cilin dah piah. Adi cilin taka, di lomyo teni ni mah, berde sign ni cinya mah. Tonai taka lep yang kuga ni deh. Saka dah cilin taka lep tiny deh. Tiny aje, adi berde reja mah. Tulu kulu kebi ga mah dua leyan lahara. Leyan tadi say dua mana leyna i. Mau deh. Leyna i shimini do, leyna i tomini do. Dah cere sura haga. Taka pelbagai macam tu, ho, show macam tu dah. Eh, oh, jangan aku ni dari bari show pelbagai macam tu. Dah anggung zilu pelbagai. Ha, ha. Ada, dah naujo, nau tegeh naujo lah dah netu lah. Ha. Ada tegeh dah pun mungkin lain solusin. Yau jaji macam hodam lah. Yau jaji macam tu ah, saka sah lejang nampu bio, ye dah mesti deh. Hodam lah. Kuah gua deh, singkau bio mah, taja balah, mana? Dilum jual deh nawa. Ada, tu gulung ni dah agak belum ah. Dah mampir naik mana, dah ini ini mana kuwe, ini mana orang yang orang ni ini mana lupa bawa mana, no mampir naik ni hari tu tak bawa ini mana ni lupa bawa mana, kalau pido sih tu, soalnya ni lupa lupa tu, jie le bu bu bawa bawa mana di nampir kuwe, sesen lama, sesen lama tu tu berdua balam tu jie le bi pido balam, kau tahu kan ni, kau tahu kan ni pido balam, bi kau baca terus senama macam ni mai mana, ye karu kian lo. Ya, ikan solusi ni, mudah la, hama, ku, kuar, tamai mas solusi, cedu mio le, solusi hama, hama, mio lai, kuar lode haga, di, thoga di, lady, lady nasi nau no, nasi ni cahaya, nasi ni cahaya, ha, ugu, kulu bo ku, tere, macam mana, thoga, macam, du thog, nyah du thog ni, awak ni jib koi ni, kabel lai, mino jilai tu ni, hama, hau, balai hau, justice suja apa solusi hama, thogu. Tuah, atau kalau itu golang media kahjaro, atau kalau di kau ni yang dua pihak ini awam, tapi yo yang ni, oh oh, yang ni dia, dah macam kuat tu ni ya, kau dah julu jari, oh, julu jari tu cuy bai tanya apa ni, tu bai ni, movie dia lah, di kau ni tu kain orang mah, di niat orang mah tu, sejauh kau kena tahu bia mah, saya bia jual ari, mana kaya tuah tu tisha seni jah biasa bia mah, tan bia julu sih jari, dah macam tuah pihak ini aku yang ni dia tu. Jangan lu amian saya tu biju dua dah sura di justice apa ini pihup jaya, mana? Di semua julai ni sura. Dua, alam juga. Ojo tahu yang mudi. Kau nama cie le, biju. Tu ya ojo tahu yang mu. Naga ni lene kaya ni baru. Biar nausong takuga, nausong dia ye jidong cakap apa le sura. Di lesi cilenya ni buat ke, jenah le sura. Jisura aga ni le. Jadi ni ada tu lah meli, tu demol lah bima, lah bima itu ayat demol buat Islam pilu yang media ni ada bima, media ni ada bima, dahwe dahye jeda kaisah pisang tu abis, kau lejang tu bima mana boleh bila ni lah bima, hobi, tapi cilenya tak ke, ari awam ye di, tuan naik bo, tuan naik bo tu, cikang sejat,
အဲ့တော့အရာအလုံးကိုကြည်ရည်လေးပြည်သူအောက်ချုပ်ထောက်ပံ့မှုလက်နက်ခဲယံစိတ်သက်ဒါဒီအကုန်လုံးခုနှစ်ခုလုံးအကုန်လုံးဟာမိုနီဖြစ်ရလားကိုယ့်အကိုပြန်တွက်ကြည့်ကိုကိုယ့်အကိုပြန်တွက်ကြည့်ဆူတောင်းအေးဆူတောင်းပေါ့နော်ဘူပေါင်းကြီးကြီးရမယ်ပေါ့ဖင်မှုတောင်းဘလို့ပဲထောင်းပြီးဆူတောင်းဆူတောင်းပေါ့နော်တိုက်တယ်လို့ထောင်းထောင်းပြီးဆူတောင်းပါပေါ့နော်အဲ့တော့ဘလို့မှမဖြစ်နိုင်ဘူးနော်ဒါဟာမိုနီလုံးဝမကြဘူးလုံးဝတယောက်ကဟန်ချက်မညီဘူးညီတယ်ဟန်ချက်မညီတာဖြစ်တဲ့အတွက်တယောက်ကရှေ့ရောက်နေတယောက်ကနောက်ရောက်ကိုလူကိုမှားပြစ်တာတို့ဘာတို့ဒီဟာမျိုးတွေပဲအများကြီးကြုံနေရမှာအဲ့ဒီအတွက်သူပြောတဲ့ဟာပြန်ပြီးတော့မှဒီအတော်လိုင်းတက်ဖွဲ့တွေတိန်းထားတဲ့နယ်မြေကိုပြန်ယူမယ်ဆိုတာကတော့နောက်ဘွားကြရင်တော့ဖြစ်ရင်ဖြစ်နိုင်မှာပေါ့နော်နောက်ဘွားဆိုတော့ဒီဘရကဘာကြီးပြီးွားမှာပေါ့နောက်ကဘာကြမှာပဲဖြစ်ရင်ဖြစ်နိုင်တယ်လို့တော့ပြောလို့ရတယ်ပေါ့ပြောမှာပေါ့နော်ဒါဟိုတခါတော့ကျွန်တော်ကနည်းနည်းစိုးရိမ်ပြီးတော့တတိထားရမယ့်ဟာလေးတွေကဒီကောင်ရဲ့လောက်ရက်ကခုနလိုနေမီပြန်ယူဖို့လောက်ရက်မဟုတ်ဘဲနဲ့ဒီဟာကတော့ဖြက်စီးမဲ့ပုံစံဖြစ်နေရအောင်ဆွမ်းနပြောအငုံသိပေါ့နော်ဟုတ်တယ်အငုံသိဆိုတာကျန်တဲ့ဟိုကျန်တဲ့ဂျန်နာတွေကိုပြောတာမဟုတ်ဘူးဒီကောင်ကိုဒီကောင်မလို့ကိုပြောတာဒီကောင်မလို့ပြောတာဒီကောင်ရဲ့စိတ်နဲ့အဲ့လိုမျိုးပေါ့နော်မနဲ့အစိုးကြီးတို့ညင်းတဲ့တကောင်တို့ဘာလို့ဘာမှမလုပ်ဘူးဒီသူစကားစားတက်ဖွဲ့ဝင်နေလဲအိတ်နေတဲ့ချိန်ဟုတ်တယ်တော်လိုင်းတက်ဖွဲ့ဝင်နေလဲအိတ်နေတဲ့ချိန်ပြန်သူကျဲတဲ့နေရာတော်လိုင်းတက်ဖွဲ့နေတဲ့နေရာလည်းမဟုတ်ဘူးဟုတ်တယ်သူများအဲ့နေချင်းဘာသာလို့တာတော့ဟုတ်တယ်ဟုတ်တယ်မလားမရိုင်းတာအဲပြီးတော့ဒါတို့တချို့နေရာဆိုရင်ပြည်သူလူထုအခုလာရှုမှသလိုရှိရင်မနေ့၄နာရီ၃မိနစ်တို့၄နာရီ၈မိနစ်တို့ဘာလို့တာတော့ဟုတ်တယ်ဟုတ်လားတကယ်ဘယ်တယ်ဆိုင်တဲ့အချိန်ကြာကမှအောက်ခြေတိုက်နေတဲ့တိုက်နေတဲ့အချိန်ကြာတိုက်နေတဲ့တက်မှုကိုမေးမင်းတော်လိုင်းတက်ဖွဲ့ရဲ့မြေပုံညွှန်းကဘယ်လောက်လဲမင်းတို့မြေပုံညွှန်းကဘယ်လောက်လဲဆိုပြီးတော့မှခွဲခြားပြီးတော့မှမဟုတ်အဲ့လိုကြာလာမပေးရဘူးအဲကျွန်တော်တို့မြေပုံညုံးမှာဆိုပြီးပြောလိုက်တဲ့ချိန်မှာကျဲပြီးသွားတယ်။ဘဝနေဝါလေဦးလိုင်းပေါ်မှာစနိုက်စတိုင်ပါစတိုင်ပါထောက်လာတော့ဘဝအိုင်ကွန်နဲ့လိုင်းပေါ်လေအင်ဂျီစိမ့်နဲ့တရားတွေ့လာတွေ့တွေ့တယ်ဆိုပြီးကိုင်းနေလိုက်တာပေါ့အဲ့ဒါကသားလေးမေးတခြားကြီးလိုက်အခုအဲ့လိုဖြစ်နေတာအခုအဲ့လိုဖြစ်နေမြေပုံညုံးတည့်တုံးလေး၅၆ဆိုတော့ဂျင်းဆိုရအဲ့ဒါကျွန်တော်နေရပေါ့အဲ့ဒါကြောင့်မလို့အဲ့လိုမျိုးနေထားနေတယ်သူတို့ကမပေးရဘူးပြီးတော့သူတို့ကျဲတဲ့ဟာတွေအကုန်လုံးကလည်းဒါပြည်သူဒါပြည်သူရဲ့အိုးအိမ်စည်းစိမ်တွေပြီးရင်ဒါအရက်ပဲပြတ်မှတ်တယ်ဒါမျိုးတွေကိုပို့ပြီးတော့ကျဲတယ်ပြော်ခုနကလို့တိုက်ပွဲဖြစ်နေချိန်မှာကျဲတာမျိုးလည်းမဟုတ်ဘူးတိတ်ဆိတ်ပေါ့နော်တကောင်ရံလို့အချိန်မျိုးတွေမှာသွားသွားပြီးကျဲနေတာဖြစ်တဲ့အတွက်အဓိကတော့ကျွန်တော်ကပြည်သူလူထုကိုဘယ်ယူဆိုင်စေချင်တာပေါ့နော်ဒါဘာဖြစ်လို့လဲဆိုတော့ဒီကောင်ရဲ့အဲလုံနေတဲ့ပုံစံကကသူကအဲဒီမျိုးတွေကိုသူတို့ပြန်ရအောင်ယူမယ်ဆိုတဲ့စိတ်မဟုတ်ဘဲနဲ့ဒီမျိုးဖြက်စီးပြစ်မယ်ငါတို့ကမရဘူးဆိုရင်မင်းတို့လည်းမနေရဘူးဆိုတဲ့ပုံစံမျိုးနဲ့ငါတို့ကိုမထောက်ခံဘူးဆိုရင်မင်းတို့ဒီလိုမျိုးဒုက္ခပေးမယ်ဆိုတဲ့ပုံစံမျိုးနဲ့ပြည်သူကိုအဲ့လိုသဘောထားပြီးလုပ်နေရမျိုးတွေတွေ့ရတယ်ပေါ့နော်အဲ့ဒါတော့တော်တော်လေးကိုဒါသတိထားရမယ်ပြည်သူချိုးနေရာလေးတွေဆိုရှင်ဟိုပါပေါ့နော်ဒါအကြံပေးတယ်မိုဘိုင်းလေးလုတ်တင်တယ်ဟုတ်အနေဆိုရင်ဟိုမှာဒီစစ်ပေးချောင်းစခန်းဆိုလို့ရှင်နေဆိုရင်နေအဲ့ဒီမှာဟုတ်ညဆိုရင်ဟိုနားမှာ၄၅ယောက်တစုဒီနားမှာ၄၅ယောက်တစုကိုယ့်အကိုနေရာလေးတွေခွဲပြီးတော့မှမလှမ်းမကမ်းပါပေါ့နော်နေရာလေးတွေခွဲပြီးတော့မှအိတ်ဓာတ်တို့အခုကဒီလိုစပေးရှောင်ရဲ့လို့တော့သူကစူးစူးစီးစီးမနေသင့်တဲ့အနေထားဖြစ်နေပြီပေါ့နော်ဟုတ်တယ်အပြင်ဒုက္ခတဲ့ဆိုရဲဒုက္ခတဲ့ပေါ့ပြီးလို့ရှိရင်ဒီဟိုဘာပေါ့ចောင်းဆိုစာသင်ចောင်းဆိုလေစာသင်ចောင်းစာသင်ចောင်းဆိုလေနေဆိုလို့ရှိရင်လည်းဒီနေရာမှာစာသင်ပဲညဆိုလို့ရှိရင်အဲ့ဒီနေရာမှာဟိုမှာတချို့ဆိုလို့ရှိရင်အဝေးကနေလာပြီးတော့ကိုမျိုးရွာမဟုတ်ဘဲနဲ့လာတင်နေရတဲ့ចောင်းဆရာဆရာမတွေရှိမယ်ចောင်းမှာပဲနေတယ်ပေါ့နော်ကိုတို့ငငယ်တုန်းကလည်းရှိကြတယ်ចောင်းမှာပဲចောင်းလိုင်းငန်းလေးတွေမှာသူတို့ဆရာဆရာမတွေနေတဲ့လိုင်းငန်းအဲ့တော့အဲ့ဒီနေရာမျိုးမှာမနေဘဲနဲ့ပေါ့နော်ရှားနေရာမှာနေပြီးလို့ရှိရင်နောက်တစ်ခုကပေါ့နော်ဒီစာသင်ကျောင်းဆိုလို့ရှိရင်လည်းကျောင်းနဲ့အနီးဆက်ဆုံးပါပေါ့နော်ကလေးတွေဝင်ပြီးတော့မှပုန်းခိုလို့ရတဲ့ကျင်းမျိုးတွေပေါ့နော်ကျင်းမျိုးတွေတူထားပြီးတော့လေးရင်တန်ကြပြီဆိုတာနဲ့အနီးဆက်ဆုံးအပေါက်ကနေကလေးတွေချက်ချင်းထွက်ပြီးတော့မှဒီပုန်းခိုကျင်းတွေဝင်ဖို့ဒီပါပြင်ဆင်ထားသင့်တယ်ပေါ့နော်ပြီးလို့ရှိရင်ဒီနေရာကအဲချစ်ပေးဆောင်နေအမြင်နဲ့ဟိုနေတူဝါကြီးမနေဘဲနဲ့အဲရိခါကိုဒီနားမှာဒီဒုက္ခတဲ့စခန်းဒီစစ်ပေးကြောင်စခန်းမှာအဲဒီနေရာမှာရိခါ3ရက်စာထားထားမယ်ဆိုလို့ရှိရင်အဲကိုသွားအိမ်မဲ့နေရာမှာ2ရက်စာလောက်ထားထားလိုက်ဟိုမှာ2ရက်လောက်သွားနေလိုက်အဲဒီမှာ3ရက်လောက်ပြန်လာနေလိုက်အဲအဲ့လိုမျိုးပေါ့နော်ဒီလိုလေးတွေလည်းနည်းနည်းနေရာလေးတွေရွှေ့ပြီးတော့ကစားပြီးတော့နည်းနည်းတော့နေသိကျင်အရန်နေရာလေးတွေထားသိကျင်တယ်ပေါ့အရန်ရေလေးတွေထားသိကျင်တယ်အရန်ရိခါလေးတွေကိုသွားအိမ်မဲ့နေရာမှာစားဖို့သွားဖို့ရေးဒါရုတ်တရက်လေးရင်တန်ကြလို့ဒီစစ်ပေးကြောင်စခန်းကနေကိုအိမ်မဲ့နေနေရာဘောနော်ဒုတိယအရန်နေရာကိုပြေးတဲ့အချိန်မှာကိုရေဘူးတွေပါလေဆောင်းနေချင်အောင်နေတဲမသွားနိုင်ဘူးဆိုလို့ရှိရင်ဟိုဘက်မှာအသိရှိကိုဟိုရောက်ပြီဆိုတာနဲ့အဲ့ဒီမှာတန်းအိတ်လို့ရအောင်တောက်စရာရေရှိရမယ်အဲ့လိုမျိုးဘောနော်အရန်ရိတ်ခါလေးတွေဆန်တို့စီတို့ဒါမျိုးလေးတွေထားထားတင်တယ်လို့တော့
ယူဆတာပေါ့နော်ဟုတ်ဟုတ်ဟိုကတော့ဒါရှိတဲ့စကန်နေမှာဆိုရင်လေနော်ကျွန်တော်မြေဆိုင်တဲတွေလောက်တယ်မြေဆိုင်တဲကနေမှာဟုံးဆိုခုန်ထွက်လိုက်တဲ့နဲ့ကိုပြစ်ချင်းဟုတ်တယ်အဲ့လိုတွေကိုတန်းရောက်သွားတယ်ပေါ့နော်အဲ့အဲ့လိုပုံစံမျိုးပေါ့နော်အစ်စ်နေထိုင်လို့ရတဲ့နေထိုင်မျိုးဖြစ်အောင်လေးလေဒါပြင်ဆင်ထားတင်တယ်ပေါ့နော်ပြောကြပုံကအခုဒါမြောက်လိုင်းကသူကတစ်ဖက်မှာပေါ့နော်သူကအင်အားတော်တော်လိုနေဟိုကသူမြေပြင်အင်အားတော်တော်လိုနေတာဘာလို့လဲဆိုတော့အခု तू ကဒီလိုသာကြွေးကြော်နေတာအခုဆိုရင်ရံနဲ့ချီတဲ့စစ်သားတွေထွက်ပြေးကြတယ်ဗောနော်ထွက်ပြေးကြထွက်ပြေးလို့ तू ကချို့မြို့တွေမှာဆိုရင် तू ကမြို့တွေပါပိတ်ပြီးတော့အမှန်တကယ် तू လေဒီတော်လေးတပ်ဖွဲ့တွေဝင်လာမှာဆိုးလို့တို့တရေကြိုရလို့တို့ဘာလို့ညာတော့မဟုတ်ဘူးမဟုတ်ဘူးသူ့ဖွဲ့တွေပြေးလို့ तू ကလိုက်ရှာနေတာအဲချို့တရေနေဗောနော်အာစစ်တပ်ကဘယ်နားမှာအစိစိဘလို့တွေပါဖြစ်နေရဲဆိုတော့အဲ့အဲ့ဟာတွေကနောက်ကွယ်ကိုလိုက်ဆောင်စမ်းကြည့်လိုက်တော့အာမဟုတ်သေးပါဘူးဗောနော်တို့အဖွဲ့တွေရဲ့တရေများရလို့လားမျိုးပြပြကြအဖွဲ့ရေးတရင်ရလို့လားဒါမျိုးပုံစံမျိုးကျွန်တော်တိကျနေလို့မေးတဲ့အခါမှာမဟုတ်ဘူးသူတို့ကဘက်တက်ကတော့ဖြင့်ဗနေရောက်ပေါ့နော်ဘက်တက်ကတော့ဖြင့်ဗနေရောက်အဲ့လိုမျိုးထွက်ပြေးသွားတာလက်နဲ့ဒီပါပါသွားလို့အဲအားကြောင့်လို့အဲ့ဒါကိုပိတ်ပြီးရှာနေကြတာအဲ့ဒါကိုပိတ်ပြီးတော့ဒါလုံချိုရင်းတင်းကျပ်ပြီးတော့အာပြန်ဖမ်းပြီးတော့စူးစမ်းနေတာဆိုရဲပုံစံမျိုးပြောင်းပြန်ဖြစ်နေရအမေရိကန်ကသူဝန်းနာနဲ့သူပေါ့နော်ဟုတ်တယ်ဟုတ်တယ်သူဝန်းနာနဲ့သူအဲ့လိုပုံစံမျိုးဖြစ်နေကြအဲအဲ့တော့ကြတစ်ဖက်မှာသူကအင်အားတားလို့နေလို့နေတော့သူကဒီအခုဆိုရင်နာအရင်အမှလူသစ်ဆူတဲ့ဟာကိုသူကမိမျိုးစုံနဲ့တုံးလာတယ်အရင်တော့ဆိုဘုံသိပါတယ်ကျွန်တော်ထားပါတော့ဒီလူသစ်ဆူတဲ့လူသစ်ဆူလို့ရတဲ့နေရာကအဖွဲတွေရှိတယ်လို့ဆူလို့မရတဲ့နေရာလည်းရှိတယ်လေအဲဒါကြတော့ကျွန်တော်ကဒီဆူလို့ရတဲ့နေရာကနေပြီးတော့လူသစ်ဝယ်ကြတယ်ပြန်ပြီးတော့တက်ချင်းချင်းဝယ်ကြတယ်ပေါ့နော်ဝယ်ကြအဲငါ့ကိုဒီတယောက်ပေးဘလောက်ပေါ့နော်အဲနောက်တစ်ခေါက်ငါဆူလို့ရရင်မင်းပေးမယ်ဒီလိုမျိုးပုံစံမျိုးပေါ့အဲကြတော့တစ်ခါကြီးကျရင်ကျွန်တော်ကดีตัดมาไอ้หลุมย่ะดิสุซองไอ้ตัดมาไอ้หลุมย่ะเนาะตะမျိုးอ่ะสุซองไอ้ตัดมาตั้วอัดเลยตั้วอ่ะเออไอ้หลุมกวยมะกวยมาไอ้แม่งทีดอมโมแม่งเลมาไอ้แม่งโหตะญิงกงตะญิงกงเออไอ้หลุมตั้วไอ้หลุมမျိုးไอ้หลุมမျိုးอัดอ่ะเนาะเออตั้วไอ้หลุมปုံสันမျိုးสัวตั้วหลุติกะชั่วอ่ะจ้ะတော့ย้ายในเนี่ยมาปู่วี้ย้ายเนี่ยရှိတယ်โหลในเนี่ยมาปู่วี้โหลเลยวะเนาะเออจ้ะโหลในเนี่ยหลุเนี่ยคุณน่ะโหลไปประสานไปပြီးย้ายในเนี่ยหาดิโหตั้วอมีบ้องเนี่ยตรุอมีบ้องเนี่ยย้ายอ่ะตั้วเปลี่ยนอัดจ้ะไอ้ตั้วกูตั้วประสานไปจ้ะအခုလဲစစ်တပ်အဲ့ပုံစံမျိုးလုပ်တယ်ဗောနော်ဒီထားပါတော့ရန်ကုန်လိုနေရာမျိုးကအယောက်200ရရမယ်ဆိုရင်သူကဒါရှမ်းမြောက်လိုနေရာမျိုးကအယောက်200ဒါမှမဟုတ်ရှမ်းမြောက်လိုနေရာမျိုးကအယောက်200ရနိုင်ကြအကြောင်းမရှိဘူးမရှိတော့ကြရန်ကုန်လိုနေရာမျိုးမှာသူကပို့ဆုပြီးတော့အဲ့ကိုပတ်စံပေးပြီးတော့လုပ်တာမျိုးကြီးရှိတယ်အခုကြအဲ့ထက်ပို့ဆိုးလာတယ်သူပတ်စံပေးလို့တော့မရတော့ပတ်စံပေးလို့တော့မရလူတစ်မှလူတစ်အဲ့လိုပုံစံမျိုးကြီးဖြစ်လာတယ်အဲ့ကြတော့ဒီပြည်သူအရင်တော့ကဒီအောက်ခြေမှာလိုက်ပြီးတော့ဒီစစ်မှုထမ်းနေရာအကောင့်ထဲပေါ်တဲ့ကောင်တွေကအစအရင်တော့ပတ်စံတောင်းတယ်ဆန္ဒမင်းတို့မဲပေါက်တယ်မလိုက်ချင်ပတ်စံပေးအဲတလောက်ဘလောက်အဲတယောက်ကိုဘလောက်အဲ့လိုမျိုးပေးပေါ့နော်အခုကျအဲ့လိုမျိုးပတ်စံနေတော့မရတော့လူပဲလူပဲမင်းတို့ပတ်စံပါညာပေးမယ်ဆိုရင်တော့စစ်တကားကောင်ခေါ်လာပြီးကြိုက်တဲ့၃ယောက်ခေါ်သွားဆိုအဲ့လိုပုံစံမျိုးတွေလောက်တာမျိုးတွေပါဖြစ်လာရပေါ့နော်အဓိကသူတို့လူသစ်တွေအရန်လိုလာတယ်လိုလာတဲ့လူသစ်တွေကိုလည်းတော့အဓိအဲဒီတော့ပြီးရင်အခုတော့35ပြီးရင်65ပေါ့နော်အဲ65မှာပြည့်တဲ့သူတွေကကြတော့ရကြီးလုံချွေးဆိုတဲ့ပုံစံမျိုးတွေထားအဓိကတော့မျိုးပေါ်တွေမှာသူထိန်းကျင်တယ်အဲမြို့ပေါ်တွေမှာထိန်းကျင်တယ်သူ့ရဲ့အဓိကအင်အားတွေကိုကြတော့သူကခုနလိုတိုက်ခိုက်ရေးနေရာတွေမှာသူတုံးကျင်တယ်အဲကြမြို့ပေါ်မှာထိန်းမှုအတွက်ကိုခုနဟိုအဖွဲ့တွေစုတဲ့အခါမှာသူကရက်ကြီးလုံချိုရေးဆိုတဲ့ပုံစံမျိုးတွေထည့်မယ်ပြီးရင်အဲ့အဖွဲ့တွေသူကအခုလက်နက်ပါတက်စီပေးမယ်ယူနီဖောင်းတွေပေးမယ်ပေါ့နော်သူကဖြည်းဖြည်းချင်းနဲ့သူလုံနေတဲ့ပုံစံပုံမှာလူသစ်ရအောင်စုမယ်ပြီးရင်စစ်ပညာသင်မယ်အခုဆိုရင်အဲ့စုခံရတဲ့အဖွဲ့တွေကသူကဖောင်ကြီးမှာစစ်တင်တန်းတက်ရမယ်ဆိုပြီးတော့တွားရအောင်အဲ့သူကတင်တန်းလည်းပေးမယ်စစ်ပညာလည်းသင်ပေးမယ်ပြီးရတယ်သူကလက်နက်တက်စီမယ်ပြီးရင်အဲဒါဒီတာဝန်ပေးမယ်ပေါ့နော်အဲသူထားလို့သူထိန်းလို့လွယ်မယ်ထင်တဲ့နေရာမျိုးတွေမှာဒီတာဝန်တွေပေးမယ်ဒါဟိုးရင်เนี่ยကျွန်တော်ဒါသူတို့ဒီဥစ္စာကြီးကိုလုပ်မယ်ဆိုပြီးပြောခဲ့တဲ့ကောင်ကျွန်တော်ထပြီးပြောမှုတယ်ပေါ့နော်အဲအဓိကသူထိန်းလို့ရတဲ့နေရာမျိုးတွေမှာဒီအင်အားတွေသုံးမယ်ပေါ့နော်အဲကြတော့သူ့ရဲ့အမားကန်အင်အားတွေကိုကြတော့သူကရှေ့တန်းလို့နေရာမျိုးတွေတိုက်ခိုက်ရလို့နေရာမျိုးတွေသုံးမယ်အဲ့ဟာမှာသူကတဖြည်းဖြည်းတဆင့်ချင်းသူကပြုတ်ပြင်မယ်ပေါ့နော်ပြောင်းလဲမယ်အခုဆိုရင်သူကနန်းစီဒီယန်နေစစ်မှုတန်းဟောင်းနေပြီးရင်ဒါသူတို့ထောက်ခံတဲ့သူတွေပေါ့နော်ဒီမိတကာစားပါအဲ့ဖွဲ့တွေကသူက drone တင်တန်းနေပေးတယ်နိပညာပါပြန်တက်ဆင်တယ်ဗောနော်အဲဆိုတာလူသစ်စုမယ်စစ်တင်တန်းပေးမယ်လက်နက်တက်ဆင်မယ်အခုဆိုနောက်ဆုံးစင်သူကနိပညာပါတက်ဆင်မယ်အဲတက်ဆင်ပြီးရတယ်သူကတာဝန်ပေးတော့မယ်ဗောနော်တာဝန်ပေးရင်ဒီဥစ္စာကကျွန်တော်အတွက်လည်းသတိထားရမယ့်ဟာတွေဖြစ်လာပြီဗောနော်ဖြစ်လာပြီအဲဘလို့ပဲဖြစ်ဖြစ်အဲကျွန်တော်ဒီသူကပို့ပြီးညီဖို့လိုတယ်ဆိုတာကိုပြောတာဗောနော်စစ်တပ်ကကောင်တွေကတည့်ရတိုင်းပဲသူကအကြောက်တရားနဲ့အမိန့်နဲ့သွားတာဖြစ်တဲ့အတွက်ထောက်ခံတယ်ဆိုတဲ့ကောင်ကသူရအောင်ခေါ်တယ်မထောက်တယ်ဘူးဆိုတဲ့ကောင်လည်းထောက်ခံအောင်လုပ်တယ်မင်းခုနလိုသူတို့အတင်းအဓမ္မခိုင်းမှုအတွက်ကိုသူညီမျိုးစုံတုံးနေပါတော့အဲ့တော့ကျွန်တော်ဒီဘက်မှာကရွေးချယ်စရာရှိတဲ့အချိန်မှာကျွန်တော်ကဒီတော်လိုင်းအောင်ဖို့အတွက်ကိုပို့ပြီးရွေးချယ်စားကြားစီခြင်းနေပါတော့
ဟိုဘက်ကိုရောက်သွားတဲ့အချိန်မှာဟိုဘက်ကတော့ဒီလိုပုံစံမျိုးလုံမှာအဲ့တော့သူဘက်ကဘလိုပဲဖြစ်ဖြစ်နေ့စဉ်နဲ့မြဒါမျိုးလုံနေတာဖြစ်တယ်တော့ခကြီးရောက်တယ်ခကြီးရောက်တယ်ကျွန်တော်ဒီဘက်ကဟိုဘောနော်တခုခုဖြစ်မှကျွန်တော်တို့ထပြီးလုတ်တဲ့ဟာမျိုးမဟုတ်ပဲနဲ့ပုံမှန်ပေါ့နော်ပုံမှန်ကျွန်တော်တို့တော်လန်ကြီးကိုပို့ပြီးတော့ထောက်ပံ့တာပဲဖြစ်ကူညီတာပဲဖြစ်ဖြစ်သတင်းနဲ့ပေးတာပဲဖြစ်ဖြစ်ဒီလိုပုံစံမျိုးတွေကိုတော့အရင်ထက်ပို့ပြီးတော့စူးစူးစီးစီးလုတ်တင်ပြီလို့တော့ကျွန်တော်မြင်တယ်ပေါ့နော်ဒါစစ်တက်လုတ်နေတဲ့ဟာကကျွန်တော်တို့အထက်ထဲမှာရှိလုံးနေတယ်သိပါတယ်ဟိုမနဲ့မိုးလင်းတာနဲ့ကြိုက်ကြိုက်မကြိုက်ကြိုက်ခွန်နိုင်တန်းစီခွန်နိုင်မိနစ်40မှာတန်းစီတန်းစီပြရတယ်မင်းကြိုက်ကြိုက်မကြိုက်ကြိုက်ဘာမြောင်းတူးဆိုတူးမျက်ပေါက်ဆိုပေါက်ပေါက်အဲ့တော့ဟိုဟိုမဟုတ်ခီးရောက်နေတာဘုံကမကြိုက်လဲခီးရောက်လဲကြိုက်လဲခီးရောက်တယ်အဲ့တို့လုံနေတဲ့ပုံစံဒါမျိုးဖြစ်တယ်ပေါ့နော်အဲ့တော့ချိုးခါတွေမှာကျွန်တော်တို့ကြိုတင်ပြီးတော့တွေးထားတဲ့အားလေးတွေကိုကျွန်တော်လည်းဒါမျိုးတွေမြင်တယ်ပေါ့နော်အဓိကတော့ကျွန်တော်ပြည်သွင်းနေကျွန်တော်ဒေါ်လာတက်ခွင့်နေဒီချက်ပို့ပြီးတော့စီးလုံးတင်တယ်လို့မြင်တော့သူကညီလေးကဟောပေါ့ဒီတော်လိုင်းတပ်ဖွဲ့တွေကဒီခြေတန်းစစ်ကောင်စီနယ်မြေစခန်းတွေကိုတစခန်းပြီးတစခန်းပေါ့နော်စခန်းပြီးတစခန်းတောက်လျှောက်အဲခုလိုနေဟိုသူတိုက်လို့ရတဲ့တော်လိုင်းတပ်ဖွဲ့ကတော့တောက်လျှောက်ပေါ့နော်စခန်းတွေတော်ရင်စခန်းတွေပေါ့နော်အဓိကတော်ရင်စခန်းတွေကိုအရင်ဆုံးတိုက်တာပေါ့တော်ရင်စခန်းတွေကိုတိုက်ပြီးတော့မှသူကဒီမြို့ပေါ်တွေကိုတော်ရင်စခန်းတွေကြောက်သွားမှမြို့ပေါ်တွေကိုခြေလန်းစတာပေါ့ခြေလန်းစားအချိန်မှာမြို့ပေါင်း300မြန်မာနိုင်ငံမြို့ပေါင်း330ရှိတယ်330မှာဒါ330ဆိုတော့တချို့ကတော့ညင်းလိမ့်မယ်ပေါ့နော်330နဲ့ကြော်တယ်တို့ဘာလို့အဲ့လိုမျိုးပေါ့နော်တိုက်နေမျိုးတွေဟွာတွေပါထက်တွဲမယ်ဆိုရင်တော့အများကြီးပေါ့နော်ဒီတက်ကြော်တာပေါ့ဒါပေမဲ့မျိုးပေါင်းကတော့330ရှိတယ်လို့ကိုမှတ်သားဘူးတဲ့ထဲမှာတော့ပါတာပေါ့အခုက88မျိုးရထားပြီးပါပြီတော့243မျိုးကျန်သေးတယ်အဲ့243မျိုးကို तू ကတော်ရရစခန်းတွေကိုတော့ तू တခုချင်းတော့ဆွန့်လိုက်ပဲဒီကျန်တဲ့243မျိုးကိုမစွန့်လို့ရရေးအတွက်ဆိုတာညီလေးပြောတဲ့လူတွေဟုတ်တယ်ဖွဲ့စည်းတာဒါဆိုလို့ရှိရင် तू ကဟိုတော်လိုင်းရဲ့အချိန်အဟုန်ကဒီ243မျိုးကျန်သေးတယ်88မျိုးပဲရသေးတယ်အဲ့တော့3ဘုံတဘုံ4ဘုံတဘုံတော့ပဲရှိသေးတယ်88ဟိုက243မျိုးဆိုရင်83 24နောက်ထပ်3ဘုံတော့ကျန်သေးတယ်လို့ပြောလို့ရတာပေါ့နော်4ဘုံတဘုံပဲတို့ကမျိုးသိမ့်နိုင်သေးတယ်3ဘုံကြံသေးတယ်ဗောနော်အဲ့ဒီ3ဘုံကို तू ကမရရအောင်ကာနောက်ဆုံးကြလို့ရှိရင် तू လူတွေအကုန်လုံးကတော်ရဲကနေဆုတ်ခွာပြီးတော့မှာဒီမျိုးတွေမှာပဲဟုတ်တယ်မျိုးတွေမှာပဲခံချမယ်မျိုးတွေမှာခံချမှာမှာ तू ပြောတယ်ဗောနော် तू ဒီဟို MNDA တို့ TNNA တို့ AA တို့ကို तू အကြမ်းဖက်3ဘွဲ့ဆိုပြီးတော့ तू statement ထုတ်တဲ့အချိန်မှာ तू ထည့်သွင်းပြီးတော့ရေးခဲ့တဲ့စာသားလိုပဲဘာလဲလူသားတိုင်းဟုတ်ဟုတ်သူလုံးမှာဒီကောင်လုံးမှာသူလုံးမှာအဲ့ဒီ243မျိုးကို तू ဘာလုံးမလဲဆိုတော့တော်ရဲတက်တွေဆုတ်လာလို့ရှိရင်လေဒီမျိုးဝင်ပြီးတော့ကာွယ်ခိုင်းမယ် तू ကဆွမ်းနပြည်သူစစ်တွေနဲ့35နဲ့65ကြားလူတွေနဲ့ तू ကစုဖွဲ့လဲပြီးလဲပြီးတော့ပြည်သူနဲ့ဟုတ်ရောထွေးထားပြီးတော့မှကိုဒီဘက်ကတော်လိုင်းတက်ဖွဲ့တော့တိုက်လို့ရှိရင်မင်းတို့ကပြည်သူကိုလှုပ်တယ်တို့အကျန်းဖက်အမှန်နဲ့ပြည်သူကိုထွက်ခွင့်မပေးဘူးဟုတ်မပေးဘူးအေအေရဲ့ယနေ့အောင်မြင်မှုတွေကဘာတွေသွားပြီးတော့ဟွာဖြစ်လဲဆိုအေအေကတိုက်တော်မယ်ဆိုလို့ရှိရင်ပြည်သူအရင်ထွက်ခိုင်းတာထွက်လိုက်ပြီးဝိုင်းပြန်လာနေသူတို့ရပြီးွားလို့ရှိရင်အေအေစစ်စစ်ပြန်လာနေပထမဆုံးအရင်ဆုံးထွက်ခိုင်းအေအေကလည်းရခိုင်လူမျိုးတွေကလည်းညီညွတ်တယ်ထွက်ဆိုရင်ထွက်ပေးတယ်ဒါပေမဲ့ဟုတ်တယ်တို့လူမျိုးတွေကတို့လူမျိုးတွေကနှစ်ဖက်ခွာနေတယ်နှစ်ဖက်ခွာနေဆိုတော့သူလူလည်းရှိတယ်ကိုယ့်လူလည်းရှိတယ်ဟုတ်ညိုထဲမှာဟုတ်သူလူတွေကကြာထွက်ပေဘူးအာငါတို့ကာဝယ်ပေးမယ်တော့ပြည်သူစစ်တွေရှိရဲ့ထားခဲ့အဲ့ကောင်ငါတို့ဘဘကြီးလေရင်နေရှိတယ်တဲ့အဲ့ဒီမှာငါတို့ခြားကားသားအဖွဲ့ကြီးလာပြီးတော့ကာဝယ်ပေးမယ်ဆိုအဲ့ကောင်တွေတချမ်းကြံခဲ့ဟုတ်တက်ဆိုင်တဲ့ကိုရီဘက်ပါတဲ့လူတွေကပြည်သူတွေကတော့ထွက်ပေးရဲ့အဲ့နောက်ဆုံးဘလောက်ဒီဝါဖြစ်တယ်ရတဲ့ကျင်းကျေးဝါးပြီးငါတို့ကမြေကြံရပြီဟုတ်မြေကြံရပြီမင်းအောင်လိုက်မရှိတော့ဘူးဆိုတော့တနေ့မြေကြံရင်ငါတို့ရပြီဟုတ်တယ်ဒီစနေဆိုရင်မရှိတော့ရင်ငါတို့ပြန်ပြီးတော့မှငါတို့မြေလေးကိုငါတို့ပြန်ပြီးတော့မှလှုပ်ရှားလို့ရတယ်ဆိုတော့ဟာလေးအဲ तू ကသူတို့တကယ်ဟုတ်တော်လန်ကျင်နေပြည်သူလူလူကတော့ဒီလိုမျိုးစိတ်ထားတာပေါ့နော်အဲ့တော့ကျန်တဲ့243မျိုးကလည်းအဲဆိုတော့ညီလေးပြောတဲ့ပုံစံတိုင်းပဲလူသားတစ်တိုင်းအဖြစ်ခံပြီးတော့မှအဲ့မှာအထက်ကလူထွက်မှဆိုလို့ဆိုတော့ပိတ်တယ်ဆိုတော့ဒါလည်းထပ်ပြီးတော့ပါလာတော့မှာပဲဟုတ်တယ်မျိုးဝင်မျိုးထွက်တွေပိတ်ထားတော့မှာမျိုးရဲ့အထွက်လန်းတွေအကုန်လုံးအပြင်းနေခြားကားစားတို့ပြည်သူစစ်တို့ဝိုင်းထားပြီးတော့ပြည်သူအထဲမှာထားထားပြီးတော့မှာအဲ့မျိုးကြီးအဲ့ရွာကြီးကိုခံချတော့မှာအဲဒီခြေနေဖြစ်တဲ့အတွက်နောက်ပိုင်းနေအစိုးတွေပဲထပ်ပြီးတော့မှာလာတော့မဲ့ခြေနေရှိရယ်ဗောနော်ဒါပေမဲ့တခုကောင်းတာကျွန်တော်
စကားတကားကြည့်ရလို့ပဲပေါ့နော်ဒါစကြံအချိန်တက်တဲ့အချိန်ကြီးရောက်နေပြီဒါဆိုရင်စကားပြီးတော့မှာအပြီးတော့မှာနောက်ဆုံးပိုင်းပေါ့နော်အဲနောက်ဆုံးပိုင်းစက်ချိန်တက်နေပြီအဲလူစိုးအရန်ကြမ်းပြနေပြီအခုဒီကောင်ဘုံနေကျဲတယ်ဒီကောင်ဒါကလေးတငယ်တွေကစာတက်ပြတာမျိုးတွေလုပ်တယ်ဟေးအာမကြတော့မင်းနာကားတော့မှာပေါ့နော်မင်းရဲ့စသိန်းလာတော့မယ်ချိန်တိုင်းတော့ဒါမင်းသားပဲပေါ့နော်ဒါလုံးဝအဲမင်းအောင်လိုင်ကြာဆုံးရမယ့်နေ့ကတော့ရောက်တော့မယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်မင်းအောင်လိုင်ရဲ့အခုလက်ရှိနောက်ဆုံးနေ့ရက်တွေကတော့မဝေးတော့ဘူးဒါအရင်တုန်းကကျွန်တော်တို့မြို့တွေကနေဆုံးခွာပြီးတော့ပြေးလာကြတဲ့ဒေါ်လန်ပြည်သူတွေရဒေါ်လန်လူငယ်တွေရောအခုဆိုရင်ဒေါ်လန်တပ်ဖွဲ့ဝင်တွေဖြစ်နေမြို့တွေကပြန်သိမ်းပြီးတော့ပြန်ဝင်နေတဲ့အနေအထားတွေဖြစ်လာနေပြီအခုဆိုဘုံပြောပြရသလို၄ဘုံ၃ဘုံလောက်ကကျွန်တော်တို့တပ်ဖွဲ့တွေရဲ့လက်ထဲကိုရောက်နေပြီပြီးရင်အဲ့ကြံတဲ့၄ဘုံ၃ဘုံထဲမှာဒီကောင်တွေလုံးဝအုပ်ချုပ်လို့မရတော့တဲ့မြို့တွေကလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့လုံးဝအားတက်စရာတွေပဲဖြစ်တယ်ကျွန်တော်ဟိုးရင်တော့ဒါကျွန်တော်တို့ဒါ3နှစ်ကျော်4နှစ်လောက်ကစခဲ့တဲ့တော်လိုင်းကြီးကအခုတော့ဒါနေရာတစ်ခုခီးတစ်ခုစီတီရောက်လာနေပြီဆိုတဲ့ဟာလေးကိုဒီနေရာကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်